ဩစတြေးလျမိသားသမားတွေဟာအပူလိုင်းကြားရောက်ချိန်အတွင်းပတ်မြို့မြောက်ပိုင်းစင်ကြေဘုံရက်ွက်တွေမှာနေအိမ်ဆယ်လုံးမီးလောင်ခံရပြီးလူအများအပြားနေအိမ်တွေကိုဆုံးခွာခဲ့ရတဲ့တောမီကိုနိုဝင်ဘာ22ရက်မှာအပြင်းထန်ငြိမ်းသက်လျက်ရှိပါတယ်။မိသားဌာနဟာပတ်မြို့မြောက်ဘက်မှာတောမီလောင်နေတဲ့နေရာတွေအတွက်အရေးပေါ်သတိပေးချက်တွေထုတ်ပြန်ထားပါတယ်။ပြည်သူတွေဟာဖြစ်နိုင်မှာက၎င်းတို့ရဲ့နေအိမ်တွေကနေထွက်ခွာကြဖို့ဒါမှမဟုတ်နေအိမ်ကိုဆုံးခွာဖို့နောက်ကျလုံနေတဲ့ဆိုပါကခိုလုံရနေရာကိုသွားကြဖို့တိုက်တွန်းထားပါတယ်။တော်မီတွေဟာပူနွေးနေတဲ့လေပြင်းတွေကြောင့်လင်းမြန်စွာရွေရှားနေပြီးထိမ့်ထုံရခက်ခဲနေပါတယ်။ဒီတော်မီတွေကိုမိသက်သမား900ကျော်ကနှိမ့်သက်လျက်ရှိပြီးလင်းရင်ကလည်းမိသက်သမားတွေကိုအကွက်ညီပေးလျက်ရှိတယ်လို့တာဝန်ရှိသူတွေကပြောပါရယ်။တော်မီကြောင့်နေအိမ်10လုံး၊ကားကိုယ်ရောင်4ခု၊နောက်တွဲယင်ပါတဲ့ကားတွေအပါအဝင်ရေအများအပြားပျက်စီးသွားတယ်လို့အနောက်ဩစတြေးလျပြည်နယ်ဒုတိယဝန်ကြီးရီတာဆက်ဖီယိုဒီကပြောပါရယ်။ဒီနေ့အတွက်မိုးလေဝသခန့်မှန်းချက်ဟာဆိုးပါတယ်လို့၎င်းကပြောပါရယ်။နိုဝင်ဘာ23ရက်မှာအပူချိန်ဟာ40ဒီဂရီဆဲဆီယက်ရှိမယ်လို့ဆိုပါရယ်။